ဒီအခန်းကာပေးတာတော့ကျွန်တော်တို့ဒီကြောက်ပြားနဲ့ပဲလေရနော်ကြောက်ပြားနဲ့လေရတယ်ဒီမှာအဲ့လိုမျိုးကြောက်ပြားနဲ့ပဲကာတာနော်ကျွန်တော်အဓိကတော့ဒီအခန်းဖွေးစည်းပုံကတိတ်မခတ်ပါဘူးโอเคအဲ့လိုမျိုးပေါ့နော်မှာဒါကလော်တာပေါ့နော်ဒီကလော်တာဒီမှာအပေါ်ကနေထိုးလို့မရဘူးနော်အောက်ကနေပဲကျွန်တော်ဒီထိုးရတာဖြစ်ပါတယ်အောက်ကနေကလော်တာပေါ့ဒီလိုမျိုးအူရှိတာတိုက်ဆိုလို့ရှိရင်ကျွန်တော်မရှူသေးဘူးနော်ဒါအူမရှိတာတိုက်တယ်ပဲကျွန်တော်ယူတာအဲ့လိုမျိုးပေါ့အကောင်လုံးဒါအကောင်လုံးပဲယူမှာဒီလိုမျိုးတန်းမျိုးတော်ပြီးမှလေအူမရှိတဲ့ဟာတွေပြီးလို့ရှိရင်အတိုက်အဟောင်းတွေကိုကျွန်တော်အကောင်လုံးယူမှာဖြစ်ပါတယ်ပြီးလို့ရှိရင်အတိုက်ကြီးတာပေါ့တော့လက်3လုံးလောက်ရှိတဲ့ဟာတွေကိုကျွန်တော်ယူမှာဖြစ်ပါတယ်ဒီလိုမျိုးအခုငဲမရှိတော့ဘူးအခုချက်မှာဆိုလို့ရှိရင်အကောင်လုံးထိုးလိုက်ဒါမီးပိတ်ပြီးလို့ရှိရင်ခဏနဲ့အတန်ဖွင့်ပြီးကျွန်တော်ဒီအတိုက်အကောင်လုံးယူပွားရဆိုလို့ရှိရင်ဒီ speaker တွေဖွင့်ပြီးလို့ရှိရင်ပြန်လာမှာဖြစ်ပါတယ်ငဲတော့အကောင်လုံးပြန်ဝင်မှာဖြစ်ပါတယ်အခုကျွန်တော်တို့ယူရက2နာရီကျော်ပေါ့နော်2နာရီခဏနဲ့3နာရီခွဲလောက်ဆိုရင်ပြီးလို့ရှိရင်ငဲတွေက4-5နာရီဆိုရင်ဝင်ပြီးပြန်ဝင်ပြီးအဲ့လိုမျိုးဒီခါကလေးတွေမရှိဘူးအကောင်လုံးပေါက်တော့ပြီအဲ့လိုမျိုးပေါ့ဒီအခန်းကာပေးတာတော့ကျွန်တော်တို့ဒီကြောက်ပြားနဲ့ပဲလေရနော်ကြောက်ပြားနဲ့လေရတယ်ဒီမှာအဲ့လိုမျိုးကြောက်ပြားနဲ့ပဲကာတာနော်ကျွန်တော်အဓိကတော့ဒီအခန်းဖွေးစည်းပုံကတိတ်မခတ်ပါဘူးဖြစ်လို့ဖွင့်ရရတယ်ဒါကတော့စီရင်ပေါ့ကျွန်တော်တောင်းလေဒီလိုမျိုးဒီမှာ adjust လုပ်ပေးထားတယ်ဒီအမြင့် blah blah လို့ရှိနေဆိုတာကိုယ့်အကိုချိန်လို့ရတယ်နော်ဒီမှာဒီဘုံကြော်ပြီးဆိုလို့ရှိရင်တော့ AC ရမယ်အဆင်ပြေဒါဒီဘုံမကောက်ဘူးဒီโอเคဒါငါတာယူပြတာဖြစ်ပါတယ်နော်